ပမ်ယူနိုင်မြန်မာတက္ကသိုလ်1300ရာချစ်ဆန်5ခုနှင့်ကစုံညောင်ရီတွန်းလောင်းပူဇော်မဟာမြင်္ဂလာအခမ်းနာကျင်းပနိုင်ရီလုပ်ငန်းညှိနှိုင်းစည်းဝေးကျင်းပခဲ့တဲ့တည်ရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာတက္ကသိုလ်1300ရာချစ်ဆန်5ခုနှင့်ကစုံညောင်ရီတွန်းလောင်းပူဇော်ပွဲမဟာမြင်္ဂလာအခမ်းနာကျင်းပနိုင်ရီနေ့မြင်းဆောင်2024လုပ်ငန်းညှိနှိုင်းစည်းဝေးကိုယမန်နေ့မွန်းလွဲ
ကျောင်းလာအခမ်းအနားကျင်းပရေးဦးစီးကော်မတီဥက္ကရာပြည်နယ်ဝန်ကြီးချုပ်ဦးစောမြေဦးကကဆုံလာပြည်ဗုဒ္ဓနေ့အခမ်းအနားကိုအခမ်းအနားနဲ့ရခိုင်နှစ်များထပ်ပုံမှုစီကတိုင်းနိုင်စွာကျင်းပသွားမည်ဖြစ်ပြီးဝိုင်းဝန်းပူပေါင်းဆောင်ရွက်ပေးကြစီလိုကြောင်းစက်ကော်မတီအလိုက်ကြိုတင်ဆောင်ရွက်ထားရှိမှုနှင့်ဆောင်ရွက်ရန်ကြံရှိသည့်များကိုဆွေးနွေးတင်ပြပေးကြစီလိုကြောင်းသက်ဆိုင်ရာရိုးရာယဉ
ကဆုံလာပြည်နေ့မှာညောင်ရဲသုံးလပူဇော်ွယ်ကျင်းပနိုင်ဖမ်းအမျိုးပေါ်မှာရှိတဲ့ចောင်းတိုက်အတီးတီမှာဆရာတော်တန်ဃာတော်တိလရှင်2006ရဲ့ချောက်ဆက်တစ်ဖွဲ့မှာမန္တလေးဆက်သုံးခုတည်ဆောက်၍အစားအသောက်14မြို့အားစတုတီတာတဲ့ခင်အခန့်ကျွေးမွေးနိုင်ဆွေးနွေးတင်ပြကြပြီးကျင်းပရေးဦးစီးကော်မတီအတွင်းမှုများဒေသမှအောင်ဖျားကြီးနေရှင်မျိုးပြည်တော်ရေးစီတီတော်ကောပကအဖွဲ့ဝင်များကတက်ဆိုင်ရာကော်မတ
ပြည်သူတွေကိုခရိုင်ပြန်ဆက်ကရိုက်ကူးပေးဖို့တာဖြစ်ပါတယ်။